นี่ยน้าว่าตาดูทุยยังเลี้ยสูบอยู่เลยนั่นเลี้ยห่วยหน้าไปจีกูอ่ะกูเอ็มมาลูกสาวสวยเลยเอ้ลีเจ้ขามาเลยกูใส่ใจเอสตรงนี้ลีลุยาตัวใจมิงลาวาชินสายยาตาตายก้าวเนี่ยว่าตาดูทุเอ็มมาเลวลูกสาวในแม่นี่เลี้ยวจุดยาปิดชะมาเลยถ้าอภิญว่าตาดูทุเนี่ยด้วยซาบูจ้าจันจอยมาอจอยอตุกอลุบยาปิดแม่อภิญว่าตาดูทุเยอัตับเสด็จอชิญยีกังกังตะขวกุเลยสับยาปิดตัวมาหมดลูกคู่เวซาจิไลจ้าเนาะအရင်ဆုံးจาซันจ่อအတွက်จาซันလေးကိုရေစိမ်ပေးထားမယ်จาซันကြတော့လေးနနာအခုနောက်ပိုင်းဒီရွှေတစိမ့်ဆန်จาซันကိုတုံးဖြစ်နေရပေါ့เนาะသူကကြတော့လေးအထဲမှာဒီแจ็คเก็ตဖြစ်နေတဲ့จาซันချောင်းနေပြီးတော့အမှုအမွှားကြီးလည်းမပိုင်းအတွက်ကြောင့်မို့လို့เนาะဒီจาซันတက်နေလို့ပြောလို့ရတယ်သူ့ကိုကိုမတုံးခင်မှာရေလေးနဲ့จูစိမ်ပေးထားလိုက်ရင်တုံးလို့ရပြီအကယ်လို့ပေါ့เนาะရေအကြာကြီးစိမ်နေရင်တော့မှာသူကจาซันตาปั่วเปี้ยตัวမျိုးนี้จู้จี่ตัวမျိုးนี้ไม่ผิดแต่ตัวจอมหมดสึกฉะละฉะใส่หน้ารู้ยายไอ้ตะฉะโกเนน่าตลอดทบจายพี่เองกูต้มแมวัตตาเนกะลีซาฤโอตันชิ้นให้ลงไปมั้ยอะยินอู้สงตัวโหชีเนตะฉะอะยินซีไปละเนาะตัวเท่ามาป่าได้อหีแน่เนี่ยอหีอจีนี่ปูปิ้วเปียงตัวอ๋าซาจันเยบณีกายเอาแท้ไปแล้วเตชาปุ๊บไปแล้วซีไปอ่ะมั้ยแน่ตีนตัดแต่ว่าอุมาอีหลูမျိုးอุบိတ်ดิပြီးတော့ဒါဥရေဟိုပါကိုရီးယားแท้တုံးမယ်ဆိုရင်เนาะဥထဲမှာရှိနေရပေါ့เนาะကိုမလို့အပ်တဲ့အစီတွေเนาะအညစ်အကြေးတွေရှိရဆိုရင်လည်းဒါနဲ့ချစ်ထုတ်တာဒါမဟုတ်ဆိုရင်ဒီကတိနဲ့လိုက်ပြီးတော့ညှက်ပစ်တာမျိုးတွေကိုအရင်လုပ်ပေးပါတယ်ပြီးရင်ဂျုံမုတ်အကျန်ဒါမဟုတ်ဘူးဆိုရင်စံစိမ့်မုတ်ပဲမုတ်တို့ထည့်ပြီးတော့တေချာလေးပွတ်နေပြီးတော့ထပ်ဆေးပေးရပါမယ်အမွှေးအမြင့်နေပါတတ်တဲ့ဝမ်းနှရွက်လိုမျိုးဆိုရင်တော့အာနာတို့ကဂရိတ်တာလေးနဲ့အမွှေးအမြင့်တွေကိုတန့်ရှင်းပေးတာဒါမှမဟုတ်ဘူးဆိုရင်မီးအရင်မြိုက်ပေးတာမျိုးတွေကိုလုပ်လို့ရပါတယ်ဝက်ရှာလိုဟာမျိုးသုံးမယ်ဆိုရင်တော့သူ့ကိုရေနွေးပူပူလေးထဲမှာခဏလေးစိမ်ထားမယ်ခဏကြာလို့သူ့မှာပါတဲ့ဒီလိုမျိုးအဖြူဖက်တွေစကွာလာပြီဆိုရင်တော့အားလုံးရှင်းသွားအောင်လို့ဒီလိုမျိုးဓာတ်နဲ့ချစ်ထုတ်ပေးရပါမယ်โอเคအခုဆိုရင်တော့ဝက်သားနဲ့ကလီစာရဲ့အားလုံးကတန်ရှင်းသွားပါပြီ။တို့တွေအားလုံးကိုအရသာနှိပ်လိုက်တော့မယ်နော်။အရသာဝင်အောင်ဆိုရင်စာတကြပင်ငံပြရဲ့အကြီးပင်ငံပြရဲ့အနောက်လေးညင်းပွင့်နန်းနက်ပွင့်နဲ့ဂျင်းရည်လေးကိုညှစ်ပြီးတော့ဒီလိုမျိုးတမအောင်တေချာနေထားပြလိုက်ပါ။ကဲလို့လေကို့မှာဒီလေးညင်းပွင့်တို့နနက်ပွင့်တို့မရှိဘူးဆိုရင်အချို့ရေဆိုရင်တရုတ်မဆလာလေးနည်းနည်းပါထည့်ပြီးတော့နယ်လေးရှိတယ်။အကဲလို့ဘာမှမရှိဘူးဆိုရင်လည်းဒီပင်ငံပြရဲ့အကြီးတို့ပင်ငံပြရဲ့အနောက်တို့ရဲ့အားကိုပဲယူပြီးတော့နှက်ထားလို့ရပါတယ်။ပြီးရင်တော့သူ့ကိုအနည်းဆုံးတစ်နာရီနှစ်နာရီလောက်နှက်ထားပေးလိုက်ပါနော်။ဒီလိုချိန်မှာဆိုရင်ကြာစံကြော်လေးကိုတစ်ဖြက်လုပ်လို့ရတယ်။အဲ့တော့ရေစိမ်ထားတဲ့စံကြာစံလေးတွေကိုဆယ်ပြီးတော့ဖြီးခနာဆက်ထားပေးပါမယ်။သူတို့ပေါ့နော်ကြော်တဲ့အခါမှာအရသာဝင်ပြီးတော့အယောင်လေးလေးလှနေအောင်စားတကြားနဲ့ပဲငင်ပြာကြီးအနောက်ကလေးနည်းနည်းကိုပါထည့်ပြီးတော့နေထားပြလိုက်ပါမယ်ထဲကြော်မဲ့အသီးအရွက်တွေကိုတော့ကိုယ်စိတ်ကြိုက်ပြင်ထားလို့ရတယ်စီပူလာပြီဆိုရင်ကျွတ်သွန်ဖြူတပြားရိုက်ထားအဟာလေးကိုထည့်ပြီးတော့စီတတ်မယ်ပြီးရင်အသီးအရွက်ကလေးတွေထည့်မယ်ရသာအတွက်စားနဲ့ပဲငံပြရဲ့အကြီးလေးနည်းနည်းကိုထည့်ပါမယ်။နနာတော့လေအသီးရွက်ကြော်လေးကိုနည်းနည်းခက်ကျွတ်ကျွတ်လေးစားခြင်းလို့ပေါ့နော်။သူ့ကိုအရင်ဆယ်ထားလိုက်တော့မယ်နော်။ပြီးတော့မှကြာစံကိုထည့်ကြော်မယ်နော်။အရသာနဲ့ထားတဲ့ကြာစံတွေကိုတော့ဒီမွေးပြီးသားစီလေးထဲမှာပဲထည့်ကြော်မယ်နော်။ကြာစံသားအနေအထားပေါ်မူတည်ပြီးတော့ပေါ့နော်။လိုအပ်ရင်ရင်နွေးလေးကိုထိုးပြီးတော့ကြော်လို့ရတယ်။
ရွှေစံကြာစံရဲ့ထူးခြားချက်ကလေအခုလိုမျိုးရင်းနှွေးထိုးလိုက်တယ်ဆိုရင်လည်းပေါ့နော်ကြာစံသားကပျော့ပြဲသွားတာเนาะကြိုးကျေသွားရင်မရှိပဲနဲ့အမြင်လည်းမပြတ်ဘူးပေါ့နော်ဒီမှာကြည့်ဒီလိုမျိုးတချောင်းချင်းစီလေးသူ့အာလီနဲ့တူတယ်ကဲဒါဆိုရင်တော့အမြင်မပြတ်တဲ့ရွှေစံကြာစံကြောင့်ဟွန်းမွေးလေးရပါပါပြီရှင်နောက်ဆုံးမှာအစားအကြောထားတဲ့အသီးရွက်ကြောင့်မှုမွေးလေးကိုဘေးကနေပြီးတော့ပုံပေးလိုက်မယ်။ဝတ်သားတို့ထူဆိုင်နေမှာလို့ပေါ့နော်။နနာသုံးတလို့မျိုးရွှေကြာစံကိုအချက်တလိုင်းတွေကိုပါသုံးစီခြင်းတဲ့အတွက်ကြောင့်မို့လို့ကြာစံထုတ်လေးတွေကိုမဲဖောက်ပေးအောင်မယ်။ဒီဗီဒီယိုဆုံးအောင်ဆက်ကြည့်ပေးနော်။ကဲအခုဆိုရင်တော့နှက်ထားတဲ့ဝတ်သားနဲ့ဂလီစာလေးတွေကလည်းအရှာသာဝင်သွားပြီ။အဲ့တော့သူတို့ကိုစပြီးတော့ပြုတ်ပါတော့မယ်နော်။အောင်တရိထိုင်ပြီးကြလာတော့မသိဘူးဆိုင်ရဝက်သားတို့ထိုးရေးဆိုရင်လေဒီအပေါ်ရန်လေးကအယောင်လေးကရေးပြီးတော့ဆူဆူဝင်းဝင်းလေးဖြစ်နေတာပေါ့နော်အဲ့လိုဖြစ်အောင်ဆိုရင်နန္ဒာတို့ကအရင်ဦးဆုံးဝက်သားကိုတကြားဒါမှမဟုတ်ဘူးဆိုရင်ထညက်ခဲလေးကိုအရင်ကြိုပြီးတော့သူ့နဲ့လုံးပြီးတော့အရင်ချက်ပေးရပါတယ်အဲ့တော့နန္ဒာကတော့ထညက်ခဲလေးကိုထောင်းထားတယ်အဲ့ဒါလေးကိုအရေးပြောင်းအောင်အရင်ပူပေးလိုက်မယ်နော်တခြားသုံးမယ်ဆိုရင်တော့ရေမထဲ့ပဲနဲ့တခြားလေးကိုပဲပေါ့နော်မီးအပူလေးပေးပြီးတခြားလေးဟိုပျော်လာအောင်ထိကိုကစောင့်ပေးရမယ်ပေါ့နော်နန္ဒာကတော့ထညက်ခဲရဲ့အရသာပို့ပြီးတော့လေးလေးပင်ပင်လေးရှိရဲပြီးတော့အယောင်လေးကလည်းပို့ပြီးတော့စိုပြီးလှရတဲ့အတွက်ကြောင့်မို့လို့ဒါထညက်ခဲကိုသုံးတာဖြစ်ပါတယ်ထညက်ခဲလေးတွေအားလုံးကပျော်ပြီးတော့ဘုံကအနံ့လေးမှွေးလာပြီဆိုရင်တော့ဝတ်သားတွေကိုထည့်ပြီးတော့လုံးလို့ရပါပြီပေါ်အောက်တမဝါပေါ့နော်အယောင်လေးရဲပြီးတော့ဖြစ်လာအောင်ထိဒါဒီလိုမျိုးလေးလုံးချက်ပေးရမယ်နော်။ဒီလိုအယောင်လေးတွေရဲပြီးတော့လုံးဝနှံ့သွားပြီဆိုရင်တော့အာနန္ဒာတို့ကအနူးလွယ်ဆုံးဖြစ်တဲ့ဝက်အသေးကိုပေါ့နော်။အရင်ဦးဆုံးဆဲထုတ်ထားလိုက်မယ်။သူ့ကိုကြတော့လေကျန်နိုင်ချက်ခါနီးမှာထည့်ပြီးတော့ပြုတ်ပြီနော်။ဘာဖြစ်လို့ဆိုတော့ तू ကတအားမာသွားတဲ့အခါကျရင်အသေးကစားလို့မကောင်းအောင်အဲအကြောင်းမို့လို့ပါ။ပြီးတော့တအိုးလုံးချီမြုံအောင်ထည့်ပြီးတော့ပေါ့နော်။အဖုံးလေးအုပ်ပြီးတော့ဝက်သားတုပ်ထိုးကိုနူးရဲထိဆက်ချထားလို့ရပါပြီ။အော်ဝတ်သားတုပ်ထိုးရဲ့အဓိကတော့ချက်ကလေကိုထည့်ထားတဲ့အစိပ်ပိုင်းတွေအလုံးကသူ့ဟာနဲ့သူအပြော့အမာအနေထားကအနေတော်လေးဖြစ်နေရမယ်ပေါ့နော်အကုန်လုံးကနူးဤပြော့ဖက်သွားရင်လည်းစားလို့မကောင်းသလိုမျိုးဒါတချို့စိတ်ပိုင်းတွေကတအားမာနေရဆိုရင်လည်းဝါလို့မကောင်းနိုင်ဖြစ်တတ်တယ်ပေါ့နော်အဲ့တော့ကိုပြုတ်ထားပြီးမိနစ်30 45မိနစ်လောက်နေဒါတစ်ချက်ဖြွင့်ကြည့်ပြီးတော့ဘယ်ဟာကနူးနေပြီလဲဆိုတဲ့ဟာလေးကိုတစ်ချက်ထိုးပြီးတော့ကြည့်မယ်ခရင်လေးနဲ့ဒါလေးဆိုရင်ရနေပြီအဲ့တော့ဒီချိန်မှာမနူးသေးတဲ့ဟာရှင်ရင်လဲပေါ့နော်ကိုကရေးလို့ရင်ရေလေးနည်းနည်းထပ်ထည့်ပြီးတော့သူကဆက်တည်ထားလို့ရတယ်နော်အာနနာမှာတော့အကုန်လုံးကြီးပါနူးတော့မယ်အဲ့တော့ဒီချိန်မှာဆိုရင်ဒီမှာကြည့်ခုနဆယ်ထုတ်ထားတဲ့ဝက်အသေးလေးကိုတစ်ခါရဲထည့်ပြုတ်လိုက်ပါမယ်โอเคအခုဆိုရင်တော့သူ့အနေထားလေးနဲ့သူအားလုံးကြက်သွားပြီနနာဝတ်သားတို့ထိုးရဲ့အယောင်လေးကဆိုးပြီးတော့လေအနံ့လေးကမှွင်းတာပဲကြည့်။အိုးထဲမှာကြံတဲ့ဟင်းရည်တွေကိုကြတော့ပေါ့နော်။ဒါရေကိုကိုလိုသလောက်ထက်ရောပြီးတော့အပေါ့အငံအနေအထားကိုကိုစိတ်ကြိုက်ပြင်ထားပြီးပြီဆိုရင်ဟင်းကြိုအဖြစ်ထားထားလို့ရပါပြီ။ပြီးရင်တော့ဒုတ်ထိုးဖို့အတွက်ဝတ်သားတွေကိုကိုကြိုက်တဲ့အရွယ်အစားလေးတွေကိုစိတ်ကြိုက်ပြီးပေးလိုက်ပါကိုကကိုအိမ်မှာလှုပ်စားတာဆိုတော့လေအဲပြီးတဲ့အခါမှာလဲကိုစိတ်ကြိုက် Airstone ကြီးပြီးလို့ရတယ်ပေါ့ကြာလုံးဝလေဒုတ်ထိုးဆိုင်နေမှာရတဲ့အနံ့အတိုင်းကိုရတာပြီးရင်ဆိုင်မှာစားတဲ့အတိုင်းဖြစ်သွားအောင်ဒုတ်ကလေးတွေနဲ့ထိုးလိုက်ပါမယ်ဒါမထိုးဘဲနဲ့ဒီတိုင်းစားမယ်ဆိုရင်လဲရတယ်နော်ဝတ်သားတို့လိုစားရတဲ့အခါမှာလေဘယ်ဟာကိုစားရအကြိုက်ဆုံးလဲဥပမာဥမာကြီးလားเนาะပြီးတော့နောက်တစ်ခါဥချိုလားပြီးတော့အသေးလားเนาะကိုကြိုက်တဲ့ဟာလေးကိုမှန်သွားပေးကြပါအောင်နန္ဒာနဲ့ဘယ်သူအကြိုက်တူလဲကြည့်မယ်အခုဆိုရင်တော့ဆိုင်လက်ရအတိုင်းကောင်းတဲ့နနာရဲ့ဝတ်သားတို့ထိုးလေးတွေရသွားပါပြီရှင်။သူ့တဲ့တွေ့စားဖို့အတွက်အချင်းရီကိုပေါ့နော် ready made ငရုတ်စီရီမသုံးမဲနဲ့အိမ်မှာလူတိုင်းလုပ်နိုင်မဲ့နည်းလေးကိုပြပြပေးသွားပါမယ်။အရင်ဦးဆုံးငရုတ်ပွား6တွေကိုရေစိမ်ပြီးတော့ဒီလိုမျိုးလေးညက်နေအောင်လို့ထောင်းတာဒါမှမဟုတ်ဘူးဆိုရင်ကြိတ်တာမျိုးလုပ်ပေးထားလို့ရပါတယ်။ဒဲဟိုအသေးတစ်လုံးထဲမှာမကြီးမဲ့ဖြော်ထားတဲ့အရည်လေးရဲ့
ชยาตาตัวทันยาเคเยชีลีเนเน่เทบีโร่ทันยาเปียวเรติมวยปีบาเมพี่คุณอาเงียวตีอันนี้คลิโอเทบีโร่มีอีอีลีเน่สะจูบีทาบาเมยาตาตัวการอช้าเนี่ยกูใจเด็ดยาตาหมกูเทลุยาไปปีเนาะชิ้นเล็กจะตัวอ่างบ่เนาะโอ้สันสิงหมกูชีเนี่ยเผาทายเอชีเลี้ยวเทบีโอติชาหุยปีไรยาบ้างไหมแกอ่ะพี่เจย์อ๋อช้าป่ะอ่ะป้อเงาะกูใจใจพี่ดีส่วนเนาะมีไปปีอ๋อดูทุ่งชิ้นเลี้ยวชาลุยาบ้างไหมช้ากันนี่มาท้าวนาเลยจะตัวผิวเดี๋ยวตีเส้นลีเลียวเท่าไรไม่สวยทุกทีลงว่าแบบอะไรว่าตาดูทูอ่ะชีลีโอเลยยาตาบาบิชินดูทูเลยจ้าจันตุกลีเนี่ยสาจันเนี่ยสวยคุณอาเนี่ยน่าจอดท่าเลยจ้าจันลีเนี่ยอยู่ไหมเดี๋ยวตีจะมองเป้จะมองเนี่ยสัตว์ท่าเลยเดี๋ยวสีลีโอที่ลุงยูสามีรอเนี่ยไปไล่เดี๋ยวสวยเลยว่าตาดูทูเนี่ยจะอาไล่พัดเดจ้าจันจอดตุกลีโอเลยยาตาบาบิชินโอเคว่าตาดูทัวร์อ่ะรอแต่อารมณ์ยิงแค่ได้ไหมเป็นเสียงอะไรแน่ๆลิ้นย้ายหรือเทียบไปไหมแต่แค่แต่แค่เราจีเอขาใจแต่อากูมาเลยไปไอ้มาลูกสาวขาจ้ารอด่าตันตันชินชินลิ้นเนี่ยมีด่าสุว่าว่าลิ้นลิ้นสาลุยาบอลีน้องเรื่องนี้ไม่ตีเดือดตัวเลยตีตอนที่วิดีโอเลี้ยกูไลค์กันแชร์เราไปอ๋อเหนียวอีไลป้าไลค์กันแชร์เราถ่ายตัวเทียกันทุ่งเสียงไอ้เจ้าง้าเจ้ากูเราช่วยไปรอช่วยสัญจาจันทุกลิ้นนัทท็อกซิโอแม่พ่อไปต่อมาที่ป่าเลยใช่ไหมอาทิตย์สิบกว่าเลยนานาทีวิดีโอเนี่ยคอมเมนต์ให้มาชี้ไปทำเลยเนาะอารมณ์กันงงจ้าบ้าซีตาตา